ီဝတ်ခြံတွေကြောင့်တိတ်ဆိတ်နေရတာပဲအဲ့တော့မဟုတ်ပါနဲ့သဘာဝတီထရီနဲ့ဝတ်ခြံပြောက်စေဆယ်လီစလစ်အက်ဆစ်တို့ပါဝင်တဲ့မာဆီရီရဲ့အက်သနီကလီယာဆီရီလေးရှိရလေမာဆီရီကြောင့်ဝတ်ခြံနေလုံးဝမရှိတော့ပဲโอเคသွားပြီမာဆီရီကဲရှမ်းမိကွနဲ့အဝန်ကြီးပြင်ပြီးပါအမတို့ချင်းထွက်ပြင်ပြီးကွာဒီကောင်နေရချီဝါလေးတော့ဒီရှာဝဲစောက်ထင်အောင်မိုက်ကောင်နေ့စဉ်ပြင်ပါနေတဲ့54ကျင်းမြောက်ရှင်မင်းရုပ်ရှင်စုပေးပွဲမှာတော့ The Great Buddha Plus ရုပ်ရှင်ကဟာအကောင်းဆုံးရုပ်ရှင်စုအကောင်းဆုံးဇာညင်စုအကောင်းဆုံးဇက်ပုတ်စုအကောင်းဆုံးမင်းနဲ့တဲ့ဒါရိုက်တာစုတွေပါဝင်မျိုးစား10မျိုးလောက်စကားတင်မှာပါဝင်လာပြီးစုပေးပွဲတွေဥဆောင်နေပါတယ်下回招条吼，是啥？尤其嘛，生活上都要个。但是嘞，刚新闻干嘛啦？我表示么呢？钱，你们他都弄不白。这里边都留给嘞，没搞目的个，你们对面来嘞，讲些粗茶啦吧？尤其俺也来得好心眼哈，咱两个表妹呢，帮忙查比，台湾也留木一撇在那里个，迷茫苦逼不就会查啦，是吧嘞？爱，是世界上。最重要的事情。这家子家庭就苗头就是他的有些家里的 Love Education, The Bull, The Corporate and The Beautiful 呢 See you tomorrow 就是吧的高中优先组队 ，The Great Buddha Plus Love Education 呢 ，The Bold, The Color and Beautiful 都亚他看下比，一下下到优先 Free and Easy 呢，一些 Worldwide 都包圆满嘞。下面优先苏贝贝也他妈的小不他妈说，没得米得来着都要嘞，这家庭先嘛包圆两个娃嘞。第二个罗 ，Love Education 优先得来着 ，Sevilla Chang, Our Time Way Chang 优先得来着 ，And Fine 呢，一些 Worldwide 优先得来着 ，Three and Zero 都包嘞，没得来着苏嘛说圆嘞。人家现在感觉都压他看个哑巴嘞。不断重生的游戏。有些事必须要面对，你不放，他不放，你还可以爱上别人吗？你继续走下去啊！如果这个世界不能接受茫茫，那就只剩下一个白富了。九中高尔夫今夜启动。改变这个世界。没说进来呢。进来。进来啊。那外婆当年嫁给外婆。刚都没有到这种数码的。虽然没到黄木哈我他妈都进虽然他看给他的全国松。今天咱呢大概是干的西游中呢带上丫头嘛吧。啊刚都没有这种数对。မင်းမီရှူဂျီဘာဝင်ဆေဗီယာချန်ကာလာဝေမနေ့တည်းထဲကဘီဂီချန်နဲ့ပထမဆုံးစကားတင်မှာပါလာတဲ့ရင်ရှင်းတို့ကိုရထားပါတယ်။ရှင်မင်းရုပ်ရှင်စုဟာတရုတ်ပြည်ရုပ်ရှင်လောကမှာဂုံတိတ်ကအမြင့်ဆုံးစုဖြစ်သတ်မှတ်ထားတယ်လို့တရုတ်ရုပ်ရှင်တွေအတွက်အော်စကာဆုလို့ပြောရင်မမှားပါဘူး။ဒီစုပွဲပဲကိုတော့လာမယ့်25ရက်နေ့ကျရင်ထိုင်ဝမ်မှာကျင်းပတော့မှာပါ။我跟你说你真是太幸福了，你们家老人太好了。阿达。你抽烟了，你抽烟了，对不对？你别拿我跟我妈比，穿衣服你着凉了你。那你也别拿我跟你外公比。姥姥，开门啊！怪不得外公不要你，你太狠心了。慧英，带我去看看你妈妈。